อะไรไม่นะอะไรบลาอะไรจะจะไปก็ไปจริงจริงเนาะคนคนอะไรไปดูดิวเรื่องฉันก็ได้ไปใช่ไหมซาโดนจะมีเงินได้ไหมแล้วจะได้ยังมิงลาวะเรื่องมันกูแบบนี้สิเสงานี่เปลี่ยนเลยจูดูเลยไปเลยทีนี้ว่ามาเลยจะโดนไอ้คนในพงษ์แล้วดูกันดีบีอ๋อเรื่องตัวอะไรจริงเนี่ยนัทท็อปนัทเซตโตกูเนี่ยเปลี่ยนเลยโตแต่เช็ดดีเนี่ยดูลาเม่จะโดนนัทท็อปนัทเซตลีกูเนี่ยด้วยจะโดนไปเซฟเชลล์ไหนไปเลยชีดีดีโตแต่เช็ดดีกูทีนี้ว่ามาจะโดนซูนี่มีเมียที่เซตต่อมาเพียบไปเลยคุณผู้ชมมิงลาวะครับขอบคุณสำหรับมิงลาวะโอเคป่ะเราทีนี้ว่าการเราจะรู้ว่าด่านิติลาเม่นัทท็อปนัทเซตลีนิติเลยพี่เด็กขาดเราปรมาจารย์จะรู้ว่าปีตุลูด่านิตินกโคเซสกาโมเนาะชาลีเนี่ยจะรู้สาจะมาเลยครับเขาดาลีคุณผู้ชมจะทราบว่านกโคเซสกาลีก็จะไปบอกเขาโอเคครับอังกฤษจะเรียนยาสูงเนาะเนี่ยจะพูดกูบีบ่เนาะกูบีเอลูเว่ที่ตัวเองนี่เนี่ยจีเมสเลยจนตัวเองก็ต้องเนี่ยเด็กวัดลาเว่ตัวเราเฉยเนี่ยคือเราอยากชิลาเก็บบ่เนาะแล้วที่ปีตุลูตัวเนี่ยเตะซูโม่เนี่ยจะเนาะพี่ว่าเนาะเราจะเนาะดีปีแก่เนี่ยดีต้องเนี่ยดีบ้างกาละเตรียมมาบ่เนาะที่ตัวเราเฮียกูโดเฉยเนี่ยอยากแค่เลยสุราละถ้าเกิดปีตุลูเตะยันลงเนี่ยเนาะที่ใส่ไปเพียงหูเราไปว่าส่งลงหูเนี่ยนักแข่งหูเบสหูถ้าได้อารมณ์หูถ้าเช่นนี้แก่อะไรถ้าตัวเราเฮียเฉยเลยบ่เนาะไอ้เช่นนี้เบสหูไอ้ที่ชาเคนใส่เบลหูเลยก็กูส่วนเนี่ยจะเนาะอธิอันยานี่ป่าวบีโร่จุนโอตาอธิป่วยนี่จุนโอตาเนี่ยลาญาติอันนี้ท่าที่คู่จุนโอตาเช่าลาอยู่บ่เนาะเออดีนะท่านนั่นเสร็จดีฮะจุนโอรู้อารมณ์เนาะจุนโอรู้แต่ดีบัวเลยเนาะปีกุรีเตียลงเย่แต่ดีบัวเลยยินดีเป็นเสมอเลยเนาะชาเก้นใส่ผิวเข้าเลยอารมณ์เนี่ยอธิป่วยนี่อยู่ตัวยิ่งเต็งจริงแต่แม่เนี่ยต้นเนี่ยพี่บ้าดีดูจุนโอสุดท้องเนี่ยสุดท้องเนี่ยสุดท้ายบ่เนาะไอ้ลูกพี่แม่ลูกเลยเว้ยจุนโอยงจีเลยพี่เอาเลยเว้ยจุนโอตาปีเก้ต้องเนี่ยตายินดีมูเลยกูเชี่ยแข็งบีโร่บ่เนาะที่ต้นเนี่ยมาเลยอาตองคนใส่บ่เนาะเสร็จแล้วพี่ก็ดูว่าละตวยพี่ก็ละตวยมันผุเสร็จแล้วเสร็จแล้วจูกันพี่ก็ตีตีป่วยนี่ดูยิ่งเด้งจ๋ามั้ยสุดแล้วสกาลีเว้ยซะเนี่ยสกาป้าจะมาเลยครับครับจิตุอ่ะปิตุฤกูซาบ่เนาะจรเราละดิโลผิดลาบาสิโลเว้ยเอจรเราละเปลืองเลยมาเลยครับโอเคอะคูจรเราปีเกเร2023กูเนี่ยดิตอนอะไรเนี่ยผิดลาบาสิจรเราละเปลืองเลยมาสุดแล้วสุดท้องเลยมาเนี่ยเนี่ยมาไอ้ผิดบ่โตดะหมู่ฉีนี่ดิเปลี่ยนพี่แล้วเราผิดพอเกเรฉีนี่บ่เนาะด่านี่เราเปลี่ยนพี่แล้วโอ้ต้องตัดขึ้นมาเลยแหละเออคุณบ้องนี่เนี่ยบ่อะกูดิ2023ปีนี้ตะช่องลงมาเราดอลลาร์เยดิตะไลปีตะไลลาเกดาดิเนาะ2023นิดซะมาเราจุ้ยจ่อเกเรเราดาโซโลแกรนนี่ရှိတယ်บ่เนาะอะไรบลาวที่ที่ยောက်เกเรบลาวที่ออมเมเกเรอะไรเปลี่ยนพี่แล้วต้องตัดไปบ่าวเปล่าโอเคป่ะโหดิ2023นี่เนี่ยជីมั้ยဆိုတော့ဒါကျွန်တော်တို့ခုနကကိုစောပြောသွားသလိုပဲကျွန်တော်တို့ကြွေးကြော်ခဲ့တာရှိတယ်ပေါ့နော်အဲသူပြင်ကြွေးကြော်ခဲ့တာဆိုရင်တော့ကျွန်တော်တို့ဟာဒီတန်တန်းကြီးတချီတဲ့ရုံ2023ဆိုပြီးတော့ကျွန်တော်တို့ကကြွေးကြော်ခဲ့တာရှိတယ်ပေါ့နော်ဒါအဲ့ကြွေးကြော်တန်ဟိုတကယ်ဖြစ်ဖို့အတွက်လည်းပဲကျွန်တော်တို့နီလန်ပေါင်းစုံနဲ့အားလုံးတော့ကျွန်တော်တော်လိုင်းအင်အားစုတွေအားလုံးတိုင်းသားတွေအပါဝင်တော့စူးစီးညှို့ညွတ်စွာနဲ့တန်တန်းကြီးတချီတဲ့ရုံနိုင်ကြဖို့ဆိုကိုကျွန်တော်တို့အတိုင်းသာအများကြီးကျွန်တော်တို့စူးစမ်းခဲ့တယ်ပေါ့နော်အဲ့တော့စူးစမ်းခဲ့တဲ့အခါမှာတရားရာဂိုင်းနှုံးကျွန်တော်တို့တန်တန်းညီတချီတဲ့ယုံမဟုတ်သေးပေမဲ့လေတော့80ရာဂိုင်းနှုံးကျော်တော့တနိုင်ငံလုံးအတိုင်းတာနဲ့တန်တန်းညီတချီတဲ့ယုံနိုင်ခဲ့ကြတယ်ဆိုရဲဒါရလက်တွေလည်းပဲဒါအားလုံးလည်းမြင်မဲ့ထင်ပါတယ်เนาะအဲ့လိုမျိုးကျွန်တော်တန်တန်းညီတချီတဲ့ယုံနိုင်ခဲ့ကြလို့လည်းပဲအခုဆိုရင်ဒါဒီဟာရဲ့ရလက်တွေကျွန်တော်တခုပြီးတခုကျွန်တော်တို့2023မှာစစ်ခွေနှစ်ကောင်2023လည်းကြွေးကြော်ခဲ့ကြတယ်ဒါပေမဲ့စစ်ခွေနှစ်ကောင်လည်းမဖြစ်ပေမဲ့ဒါပေမဲ့အဆုံးသတ်တခုဖြစ်လာရလို့ဘယ်လိုလဲထင်တာလဲဆိုတော့အောင်မြင်တော့မယ်ဆိုတဲ့အခြေအနေတခုရလာတယ်။ဒီတော်လိုင်းကပြီးတော့မှဆိုရယ်အခြေအနေတခုရလာတာ။အောင်မြင်ပါလို့ဆိုရယ်။ဇာကနောတော့မှဆိုရယ်ဆက်ဆက်ရတယ်နော်။ဆက်ဆက်ကားရတယ်နော်။အောင်မြင်ပါတယ်။ကို2023ပါမနော်။အဲ့လိုပြောချင်တာကိုနေပေါ်လာ။ရလာကောင်းပြီဆိုတော့မြင်နေရတဲ့ဒေတာရှိတယ်လို့ကျွန်တော်ပြောနိုင်တယ်။နောက်တစ်ခုကျွန်တော်ထပ်ပြီးတော့ပြောခဲ့တာက Sorry ပါကျွန်တော်နည်းနည်းအစီချောင်းစုံတွေရောအတန်းလည်းတမျိုးဖြစ်နေရင်တော့တောင်းမှမှာလေနော်ကျွန်တော်တို့ထပ်ပြီးတော့ကျွန်တော်ပြောခဲ့တာဒီအဆုံးသက်တိုက်ပွဲအတွက်အဆုံးပြန်တက်ဆိုပြီးကျွန်တော်ပြောခဲ့တယ်ပေါ့နော်အဲ့တော့ဒါကလည်းပဲတကယ်ကိုအဆုံးသက်တိုက်ပွဲအတွက်ဒီ2023ဟာအဆုံးပြတ်တစ်ခုပေးမယ်ဘယ်သူနိုင်မယ်ဘယ်သူရှုံးမယ်ဆိုတာကိုဒီ2023မှာပေါ်လွင်မယ်ဆိုပြီးကျွန်တော်ပြောခဲ့တာရှိတယ်ပေါ့နော်ဒါကလည်းပဲအခုဆိုရင်တော့တော့တစ်ချိန်တစ်ခါတုန်းကတော့ဒီနိုင်ငံရေးသုံးသက်သူတွေကဒီချမ်ပတ်စစ်တပ်ဆိုတာကြီးမားတဲ့ institution ဖြစ်တယ်ဘယ်သူမှမဖြိုလဲနိုင်ဘူးစစ်တပ်ကဘယ်သူမှနိုင်မှာမဟုတ်ဘူးလို့တုံးတက်ခဲ့ကြတဲ့သူတွေတော့မှအခု၃နှစ်နီးပါးကြာတဲ့အခြေအနေတခုမှာစစ်တပ်ကတော့ရှုံးတော့ပဲစစ်တပ်ကတော့ဖိအိုပြဲဖြစ်နေပြီတော်လဲအင်အားစုတွေကအားသာလာပြီဆိုတော့ရေးသားမှုတွေပြောဆိုမှုတွေအထူးပြောင်းလာတယ်ပေါ့နော်ပြောင်းလာတယ်တတွေ့အခြေအနေမှာလည်းတကယ်လည်းအဲ့တိုင်းဟိုပဲဒါဖြစ်လာတယ်ပေါ့နော်အဲ့တော့ပြောရမယ်ဆိုရင်ဒီတော်လဲရင်းမှာဘယ်သူကနိုင်မယ်ဘယ်သူကရှုံးမယ်ဆိုတာကိုတော့
ဒါခုအချိန်တွေမှာကောက်ကောက်ကူနေတာမြင်နိုင်တဲ့အချိန်တွေတခုလို့ကျွန်တော်ကဒါတုံးသက်ချင်တယ်။အဲနောက်တစ်ခုထပ်ပြီးတော့ပြောချင်တာကတော့ဒီ2023ကတော့ဝမ်းသာဝမ်းနဲ့ရောနှောနေတဲ့နှစ်လို့ပဲကျွန်တော်ကတော့ပြောရမယ်ပါနော်။ဘာဖြစ်လို့လဲဆိုတော့တစ်ဖက်မှာတော်လိုင်းအင်အားစုတွေကဒီ1027မတိုင်ခင်ရောဒီ1027 operation နောက်ပိုင်းရောပေါ့နော်။တော်လိုင်းအင်အားစုတွေတိမ့်ပိုက်လာတဲ့မြို့တွေအခုဆိုရင်ကနံပါတ်2ကိုချဲ့ပြီးကြီးတွက်မယ်ဆိုရင်အလုံးပေါင်း25မြို့ရှိလာပြီပေါ့နော်။ဒါမျိုးသိန်းတိုက်ပွဲတွေဆင်နွှဲလာတယ်။ဒေါ်လာကြီးကတစ်ဆင့်တက်လာတယ်။ကျွန်တော်မျိုးပြကိုဝင်ရတဲ့အဆင့်တွေမဟုတ်ပဲမျိုးပြကိုတင်းယူတယ်ထိန်းချုပ်တယ်ဆိုတဲ့အဆင့်တွေကျွန်တော်ရောက်လာတယ်။အဲ့လိုပဲတစ်ဖက်မှာဒီကျွန်တော်တို့တင်းပိုက်ခဲ့တဲ့မျိုးတွေကိုဆိုးအောင်ဆိုပြီးတော့ကျွန်တော်တစ်မျိုးရေတွက်နေချိန်မှာပဲ။တစ်ဖက်မှာလည်းဒီအချမ်းပတ်စစ်တပ်ရဲ့နှိပ်စက်မှုเนาะကျွန်တော်တို့ပြစ်ခတ်တပ်ဖြတ်မှုတွေကြောင့်ကြာဆုံးခဲ့ရတဲ့ပြည်သူတွေရှိတယ်။နောက်ဒေါ်လာကြီးတပ်ဖွဲ့ဝင်တွေရှိတယ်၊သူရဲကောင်းတွေရှိတယ်။ဒီလူတွေရဲ့အရေအတွက်ကိုလည်းကျွန်တော်တစ်ဖက်မှာရေတွက်နေရတယ်ပေါ့နော်။အဲ့တော့ဒီမျိုးတွေဆိုးအောင်ဖြစ်သွားတယ်ဆိုတဲ့ကိစ္စကလည်းလွယ်လွယ်နဲ့တော့ဖြစ်ခဲ့ကြတာမဟုတ်ဘူးပေါ့နော်ဒီလိုမျိုးဆိုးအောင်တွေဖြစ်ဖို့အတွက်ကိုတော့ကျွန်တော်ပြည်သူတွေပြန်ပိုင်ဖို့အတွက်ကိုပြည်သူပြန်ပိုင်ဖို့အတွက်တော့စေအုပ်ချုပ်ရေးကဲဆင်ပြီးတော့ပြည်သူအုပ်ချုပ်ရေးစတင်တိုင်ဖို့အတွက်ကျွန်တော်တို့ရင်းနှီးပေးဆက်မှုတွေများစွာကျွန်တော်အများကြီးဒါလုပ်ခဲ့ရတယ်ပေါ့နော်အဲ့တော့ကြောင့်မို့ကျွန်တော်တို့က2023မှာဝမ်းသာစရာအောင်မြင်မှုတွေတိုးတက်မှုတွေရခဲ့တယ်လို့ပဲတစ်ဖက်မှာလည်းကျွန်တော်ဝမ်းနေစရာပြည်သူရဲ့ဒါကျွန်တော်ထိခိုက်ခံစားရမှုတွေဒေါ်လာ8တက်ဖွဲ့ဝင်သူရဲကောင်းတွေရဲ့ဒါကြဆုံးမှုတွေဒါရေးလည်းပဲဒါရှိနေတဲ့နှစ်တစ်နှစ်လို့ပဲဒါကျွန်တော်သုံးသပ်ချက်ပါလေကဟုတ်ကဲ့ပါအခုဒီကုနေဘုံလက်ပြောတဲ့ထဲမှာလည်းပါပါတယ်အဲဒီကျွန်တော်တို့ဆိုးအောင်ဆိုပြီးတော့ဒီမျိုးတွေပေါ့နော်ဒီလိုဒေါ်လာ8အင်အားစုတွေဘက်ကတင်းနိုင်တဲ့နောက်ဆက်တွဲမှာလည်းကျွန်တော်တို့သူရဲကောင်းတွေပေးဆက်မှုတွေပြည်သူလူထုတွေထိခိုက်ပျက်စီးမှုတွေပေါ့နော်ဒါတွေကျွန်တော်တို့အများကြီးတွေ့ရပါတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့လည်းပဲအဲ့ဒါအခုဆိုဒါလူလူတွေကြားမှာအောင်နောက်ပြည်တွင်းပြည်ပပေါ့နော်အဖွဲ့အစည်းတွေကဒီနှစ်ဖက်ပေါ့နော်အဲဒီစစ်ပွဲတွေရကြဖို့ပေါ့နော်ရကြဖို့ဆိုပြီးတော့ဒီလိုပြောနေတယ် line တွေပေါ့နော်ဒါတွေစွတ်တင်လာတာတွေရှိတယ်ဆိုတော့အဲ့တော့အဲ့လိုပြောတဲ့အပေါ်မှာဟောဘယ်လိုတုံ့ပြန်ကြလဲဟောပေါ့ခုန line တွေကတော့ဒီကာလအတက်ဆုံးပဲဟောကြာနော်ကျွန်တော်ဒါတော့အမှတစ်ဖက်တရားပြန်ကြည့်မယ်ဆိုရင်တော့စစ်ကောင်စီအကြိုက် line တွေပေါ့နော်ကျွန်းတဲ့ကောင်ခတ်တဲ့ကြားကပြည်သူတွေရပဲမြေစားပဲဖြစ်ရတယ်လို့ကျွန်တော်တို့ကလည်းရကြပါဆိုတာမျိုးပေါ့နော်ဒီလို line တွေကျွန်တော်တွေ့လာရတယ်ပေါ့နော်အဲ့တော့ဟိုဒီဒေါ်လာကြီးဘာကြောင့်ဖြစ်လာလဲဆိုတဲ့ဟာလေကျွန်တော်တို့ပြောနေရတယ်အကြောင်းထပ်နေပြီနော်ရှင်းရှင်းလေးပဲတော့ပြည်သူကစခဲ့တာတော့ဘယ်သူမှဟိုကျွန်တော်တို့အာနာလိုချင်လို့အာနာယူလို့ဆိုပြီးတော့စခဲ့တာမဟုတ်ဘူးတကယ်တမ်းယူတာအာနာယူတာဒီစစ်တပ်ကလာအာနာယူပြီးတော့သူတို့ဒီအာနာကိုပြည်သူအာနာကိုလူကိုစ조사လို့ပြည်သူတရားလုံးကလမ်းပေါ်ထွက်ခဲ့ကြတာအဲ့ပြည်သူလူထုပေးရတဲ့တာဝန်နဲ့ကျွန်တော်တို့ဒီဘက်က CRPH ဆို NUG တို့ဒါတော်လိုင်းအင်အားစုတွေဖြစ်လာပြီးတော့ဒီတာဝန်ရောအားလုံးကဒါဥထိပ်ပံပြီးတော့ကျွန်တော်ဒါဆက်လက်ဆောင်ရွက်နေကြတာဖြစ်တယ်ပေါ့နော်အဲ့တော့ပြည်သူကစခဲ့တဲ့ဒေါ်လိုင်းကြီးဗျအဲ့တော့ကျွန်တော်ကရပ်ပါလို့ပြောခွင့်ရလဲကျွန်တော်မှမရှိဘူးကိုစောကရပ်ပါလို့ပြောခွင့်လဲပြီသူ့မှာမှရပ်ပါလို့ပြောခွင့်မရှိဘူးဗျအဲ့တော့ဟိုဆိုလိုတာကဒီဒေါ်လိုင်းရဲ့အနေထားကိုဒေရှာနားလဲကျွန်တော်ပြည်သူကတော့လောက်ပါချင်ပါမယ်ဒီအဆောင်မှာ PPT ရွှေ့နေအောင်နော်အဲ့မှာတက်ချင်ရတယ်လာရည်ရနေမယ်ကိုယူပကြရပါမယ်။အလုံးကြီးတင်ပါမယ်။လက်တင်အားလုံးဆယ်ရောက်ကိုရောက်ဆွေးနွေးချင်ကြပါစေ။နိုင်ငံတော်တင်နေတယ်။အားလုံးဆုံကြီးချပါစေလို့တောင်းပေးပါတယ်။အလုံးကြီးတင်ပါနဲ့။ဒီတော့ဘောအောင်ရည်